COVID-19 ရောဂါကူးစက်ခံရတဲ့အတည်ပြုလူနာသည်412ယောက်ထပ်မံတွေ့ရှိခဲ့ပြီးသေဆုံးသူ15ယောက်ထပ်တိုးလာတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇန်နဝါရီ1ရက်ည8နာရီမှာထုတ်ပြန်ပါတယ်။သေဆုံးသူ14ယောက်ထဲမှာ14ယောက်ကရောဂါအခံရှိသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒီဇင်ဘာ31ရက်ည8နာရီကနေဇန်နဝါရီ1ရက်ည8နာရီအထိတက်ခွဲနမူနာစုစုပေါင်း 15,935 ခုကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 လူနာသစ်412ယောက်ထပ်ပြီးတွေ့ရှိခဲ့တာပါ။တိုင်းနယ်ပြည်နယ်အသီးသီးမှာဇန်နဝါရီ1ရက်နေ့ကဆေးရုံကနေဆင်းဝင်ရသူ908ယောက်ရှိပြီးပြည်သူဆေးရုံတွေက414ယောက်၊ရန်ကုန် COVID-19 ကုသရေးဌာနတွေက294ယောက်ပါဝင်ပါတယ်။ရန်ကုန်တိုင်းအတွင်းအသွားလာကန့်သက်ထားရှိရာနေရာတွေကအတည်ပြုလူနာတွေနဲ့အနီးကပ်ထိတွေ့ခဲ့သူတွေအနက်ရောဂါပိုးမတွေ့သူ419ယောက်ကိုနေအိမ်တွေမှာအသွားလာကန့်သက်ပြီးတော့စောင့်ကြပ်ကြည့်ရှုသွားမယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာဇန်နဝါရီ1ရက်ည8နာရီအထိ COVID-19 အတည်ပြုလူနာစုစုပေါင်း 13,542 ယောက်၊သေဆုံးသူ 2,669 ယောက်နဲ့ဆေးရုံကနေဆင်းဝင်ရသူပေါင်း 13,989 ယောက်ရှိပြီလို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။